အမအခုဒီနေ့လာတာတော့အန်တီဆုလာကြိုတာပါဘာဖြစ်လဲဆိုတော့အန်တီဆုကအမတို့အတွက်ဓမ္မအရေးကြီးပါတယ်ဘာဖြစ်လဲဆိုတော့အန်တီဆုကအမတို့အတွက်လည်းမဟုတ်တကဘာလုံးအတွက်ဖြစ်နေတဲ့အတွက်အမတို့ကသူ့ကိုအတိုင်းမရအောင်ပီတိဖြစ်နေပါတယ်သူရောက်လာတော့အမတို့အစိုးရလာကြိုချင်တဲ့စိတ်နဲ့အစိုးရ၄နိုင်ကြရထလာပါတယ်ဒီမောင်ကြီးကောင်းဆိုင်တော်အောင်ဆုကြည်ဩစတြေးလျအပ္ပမဆုံးချိန်တာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့ကလည်းအလားကြိုဆိုတဲ့ပွဲဖြစ်တယ်နောက်ဆုံးသူနဲ့လည်းမနှုတ်ဆက်ရဘဲနဲ့စကားလည်းမပြောရဘဲနဲ့သူမျက်နှာလေးမြင်ရရင်လည်းချိန်တတ်ပါတယ်ဝမ်းသာပါတယ်ကျွန်တော်တို့ကဒေါအောင်ဆန်းစုကြည်ကိုလာကြိုတာပေါ့ဗျာเนาะဒါကျွန်တော်တို့ကဩစတြေးလျမှာနေတယ်ဒေါအောင်ဆန်းစုကြည်ကဗမာပြည်ကနေတရုတ်လာတယ်ပြီးတော့ဒေါအောင်ဆန်းစုကြည်ကကျွန်တော်တို့ရဲ့ဒီမိုကရေစီကောင်းဆောင်ဖြစ်နေတယ်အဲ့တော့ကျွန်တော်တို့အင်ရှင်နေနဲ့ကျွန်တော်တို့လာကြိုပါတယ်ဆိုတော့လောလောဆယ်တော့ပြောချင်တာကဒီဩစတြေးလျအစိုးရကတော့ကျွန်တော်တို့လာကြိုဖို့အတွက်တရားဝင်ပါညာဘာမှတော့ကျွန်တော်တို့ခွင့်ပြုထားတာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့မှာကြိုခွင့်ရှိတယ်ကျွန်တော်တို့ကောင်းဆောင်ကျွန်တော်တို့ဒီနိုင်ငံမှာနေတဲ့အတွက်ကျွန်တော်လာကြိုတာအမြန်တော့ကျွန်တော်ဒီလိုပဲရွှေ့တော့မယ်ဥမ္မာမြေကျွန်တော်တဏီယာမှာပဲစောင့်တော့မယ်ဒီလိုချင်းမယ်ကျမမတွေ့တာကြာလာပြီလေကျမ2003ခုနှစ်ကလေးကကျမဒီဘက်ထွက်လာတာဆိုတော့အမအာလီယာဟိုကျမဟိုဒီသူ့နဲ့အတူတူပဲဗမာပြည်မှာပဲနိုင်ငံရေးလှုပ်ဆိတ်နေတာပါကျမကတော့1000ခါကြာတော့3000ကြာမှဆိုလို့ကျမထွက်လာတော့ကျမစိတ်ထဲမှာတော့အပြစ်ရှိတယ်လို့ပါပဲဒါပေမဲ့လို့ဒီဘက်မှာဟိုကျမတို့ကတတ်နိုင်တယ်လို့ဟိုဒေါ်စုဆိုတဲ့နာမည်နိုင်ငံတကာသိပြီးတော့နိုင်ငံတကာကနေပြီးတော့ဗမာရေးသိအောင်လို့ကျမကောင်းနိုင်နေများတော့ဆောင်ရွက်ခဲ့ပါတယ်ဒါကြောင့်မလို့အန်တီကိုကျမတောင်းနဲ့တောင်းမှညင်နေဟိုကျမဒီဘက်မှာတားနိုင်တဲ့လောက်လုပ်ပါတယ်ဒါပေမဲ့ဗမာပြည်မှာအန်တီနဲ့အတူတူမနေမိတာတော့ကျမဝင်နေပါတယ်ကျမပြောချင်တာပါကျွန်တော်ကဒီအောင်ဆန်းစုကြည်ကျူရီကော်ပိုရိတ်ပေါ့ဒီအဖွဲ့ဝင်ကျူတွေရေးချက်ကပါကျွန်တော်တို့ခေါင်းဆောင်ကပခေါင်းဆောင်အများအချစ်ကြည်တဲ့ခေါင်းဆောင်အဲ့ဒါကိုကျွန်တော်တို့ကလေးစားတယ်ဂုဏ်ယူတယ်ကျွန်တော်ဗမာမိသားစုတွေနဲ့ကျွန်တော်အောက်လာကြူတာပါဒေါ်ဆန်းစုကျမ်းမာပါသေးချမ်းသာပါသေးဆုတောင်းပါတယ်ခင်ဗျာအေးကျမဒီလိုလာတဲ့အကြောင်းရင်းကတော့အမေစုကိုလာကြူတာပါရှင့်ကျမအရန်ဝမ်းသာပါတယ်တွေ့ရမယ်တန်လေဟုတ်ကဲ့ပါကျွန်တော်တို့ဒါအမျိုးသားကောင်းဆောင်ပါလေဒါမျိုးတို့ရဲ့ကောင်းဆောင်ကျွန်တော်တို့လာကြွတော့ပါနော်ရခဲ့တဲ့ခွေးပါကျမတို့မိတ်ဆွေလာတွေ့တာပါတိုင်းမိတ်ဆွေကျမတို့အတွက်အရေးကြီးတဲ့ကောင်းဆောင်တစ်ယောက်ပါကျမတို့တိုင်းပြည်အတွက်ကိုဒီမိုကရေစီတိုက်ပေးနေတဲ့ကောင်းဆောင်တစ်ယောက်ပါအဲကြောင့်မို့ကျမတို့လာကြွတယ်ဒီလူတွေအားလုံးကလည်းချစ်တယ်တကဘာလုံးကလည်းလေးစားရတယ်အဲ့ဒီအတွက်လည်းဟိုကုံယူတယ်ပေါ့နော်အဆန်းစုကြည်တယ်လေအဲ့ဒီအတွက်လာပြီးကြိုဆိုတာပါ I'm so excited So tell me what does this mean to you why are you so excited this morning So because she is a my democracy leader she is a people leader that's why I love her I like her ကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးကတော့အမေစုကိုချစ်တယ်ယုံကြည်တယ်အားလည်းအကူရတယ်ဒါကြောင့်မလို့ကျွန်တော်တို့အားလုံးဒီနေရာကိုလာပြီးတော့ရောက်လာပြီးတော့အမေစုကိုလာကြိုကြတာကျွန်တော်တို့နိုင်ငံတကာနိုင်ငံတွေမဟုတ်တကဘာလုံးမှာရှိတဲ့ဗမာပြည်အခုလုံးပေါ့ဗမာပြည်ဗမာပြည်ရောဗမာပြည်မှာရောတကဘာလုံးမှာရှိတဲ့မြန်မာပြည်အခုလုံးကအမေစုကိုအားလည်းအကူတယ်ယုံလဲယုံကြည်တယ်သူရဲ့နောက်မှာအခုလုံးက stand behind her မပြောပါဘူးသူနဲ့ကျမမမျောလင်မနဲ့ဖက်နာမိပါလေကျမအမှန်တော့သူ့ကိုယုံကြည်လေးစားပါတယ်ဘယ်တော့မှအဲ့လိုလုပ်စိတ်သူမရှိပါဘူးဒါမဲ့သူကကျမကိုခတ်လိုက်တာလေကျမလည်းနားမလည်ပါဘူးကျမနည်းရတယ်ဒီလိုတော့ရတယ်တို့စုဒီလိုမျိုးအပြစ်မှာဟောနော်ဟိုတွေ့ရတော့စိတ်တမှာအရန်ကျဉ်းမ်းမိတယ်ဝမ်းသာပါပြီးတော့ဒီလိုမျိုးဟိုတွေ့ရဖို့ဆိုတာလည်းကျွန်တော်တို့အတွက်ဟိုရောင်းရောင်းရခဲ့အချိန်လေးပေါ့နော်အဲ့ဒီတော့ကျွန်တော်တို့အယံဝမ်းသာပါဟိုကျွန်တော်တို့ကောင်းဆောင်ပေါ့နော်လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်နောက်ကျွန်တော်ကိုရိုင်းရလဲ NLD ရဆိုတော့ကျွန်တော်တို့ရဲ့ NLD ရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ပေါ့အဲ့ဒါကိုကျွန်တော်လေးလေးစားစားဂုဏ်ပြုပြီးတော့ကျွန်တော်လာကြိုတာဟိုကျွန်တော်ဒီဆင်နီရတော့မဟုတ်ပါဘူးကျွန်တော် Brisbane ရလာတာပါကျွန်တော်နာမည်တင်ကိုကိုလို့ခေါ်ပါတယ်ခင်ဗျာအဲ့တော့ဟိုအဝေးရနေလာပြီးတော့ခဏလေးတွေ့ရတာဟိုစိတ်ထဲမှာအယံကြည်နုအယံဝမ်းသာအယံပီတိဖြစ်တယ်မတွေ့ရတာကြားတာတကယ်ဟိုဝဲကွာနေတဲ့မိခင်တယောက်ရင်းတယောက်ကိုတွေးလိုက်ရတယ်လို့ပဲစိတ်ထဲမှာခံစားရတယ်ခင်ဗျာကျွန်တော်ကင်မရာလေးသွားပါမယ်ပြီးတော့ကျွန်တော်မဲဘုံလေးသွားပါမယ်ခင်ဗျာနောက်ဆုံးမဲဘုံကနေမှ Brisbane ပြန်မှာပေါ့နော်အတိုင်းမတိဝမ်းသာတယ်အတိုင်းမတိကိုတော်တော်လေးကိုညပယ်လေးအဲ့
အဲ့မပြောဘူးဒီအမလာမဲ့အတွက်မနေ့ငါ၄နာရီလောက်ကိုလည်းနိုးနေရတောင်းဝန်တာတယ် Welcome to Australia မင်္ဂလာပါရှင်ကျွန်တော်တို့အခုဆိုရင်တော့ဆန်စုကြီးကလည်းဒီစီဒနီနိုင်ငံတကာလေးစိတ်ကိုရောက်ပြီးတော့အခုလေးတင်မဲ့ထွက်ခွာသွားတာပေါ့နော်ဒီရှိနိုင်ဝင်ချင်းလောက်မှရောက်ရှိလာပါတယ်ဒါပေရှိနိုင်ဝင်ချင်းမှရောက်ရှိလာတယ်ဆိုပေမဲ့လည်းဒီကမြန်မာမိသားစုတွေကမနေ့၄နိုင်ကလေးကဟိုထပြီးတော့မှပြင်ဆင်ပြီးတော့ရောက်ရှိနေကြတယ်ဆိုတာကိုသိရပါတယ်ကျွန်တော်ဆန်စုကြီးထွက်လာတော့လေဒီတကယ်ဟိုအထူးပုံကိုယ်တွေထွက်လာတဲ့လမ်းကြောင်းအတိုင်းထွက်လာတာပေါ့နော်အဲဒီမှာရဲတွေအဆောင်အကျတွေရှိတဲ့ကြားထဲကပဲဟိုခက်ကြိုးဆူခက်ကြပါတယ်အဲဒီလိုဟိုကြိုးဆူတဲ့အခါမှာကျွန်တော်ဆန်စုကြီးကလည်းဟိုကားပေါ်ကနေတိုင်းရိုက်ထွက်သွားတာမဟုတ်ပဲねတကူတကပေါ့နော်ဒီမြန်မာမိသားစုတွေရှိရကိုလာပြီးတော့တကူတကနှုတ်ဆက်သွားပါတယ်လူတွေကလည်းပန်းစီတွေဟိုပေးနိုင်ခဲ့တာပေါ့နော်အဲ့လိုတွေ့ဆုံရတဲ့အတွက်လူတွေကပျော်မဆုံးဖြစ်နေကြပါတယ်တချို့ဆိုရင်အရန်ကိုဟိုပျော်လွန်းလို့မျက်ရည်တွေပေါ့နော်ပျော်တာရောဝမ်းနည်းတာရောမျက်ရည်တွေမဆဲနိုင်အောင်ဖြစ်ရတယ်ဆိုတာကိုလည်းတွေ့ရပါတယ်ဒီကနေ့မှာတော့တောင်ဆန်းစုကြီးကဒီမကြခင်မှာဒီနေ့လည်းပိုင်းမှာပေါ့နော်ဒီ new software ပြည်နယ်ရဲ့ဟိုဘရင်ကကျုံနဲ့တွေ့ဆုံမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဒီညနေပိုင်းမှာတော့မြန်မာမိသားစုနဲ့တွေ့ဆုံမယ်အဲ့ဒါအဲ့ဒီ season ပြီးတဲ့နောက်မှာတော့ဒီတက္ကသိုလ်နှစ်ခုကချင်းမြင့်နဲ့ဂုံထုဆောင်ချင်းမြင့်ပွဲကိုလည်းဂုံထုဆောင်ပွဲချင်းမြင့်ပွဲကိုလည်းတက်ရောက်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်